မျိုးတွေပေါ့နော်လက်ချိပွဲရရင်တော့စစီလုံးလုံးနဲ့နေယူတော့ဟောပါလေလက်ချိပွဲတွေပြန်လာစေချင်တယ်လှုပ်စေချင်တယ်ပေါ့နော်ဘယ်မှာပဲနေထိုင်မှနေနေဖြစ်အမေရိကန်ဘယ်မှာပဲနေနေပေါ့နော်ကိုယ့်ရဲ့ရိုးရာတော့မမေ့ပါနဲ့လို့အမေပြောချင်ပါတယ်ရှင်ဟုတ်ကဲ့နာမည်ကအဲလာဖာပါရှင်ကင်းရင်ဆိုတော့ဟုတ်ကင်းလက်ချိပွဲကဘယ်လိုလုပ်စပ်ဖြစ်ပေါ်လာလဲဆိုတော့ကျွန်တော်တို့ရဲ့ခုနဒီကင်းတွေကကျွန်တော်တို့ကဝါကောင်လာလာခေါပန်ဆိုတော့လာခေါဣတောချိတောဒါမူပြင်းတရေကြီးတယ်နော်နေအာနေပြင်းမုန်တန်းကြတယ်ကင်းတွေကဟိုးအရင်တော့ဟိုတိစမီကသူရဲပဲဆိုတော့အရာမှာနေပြီးတော့ရေကြီးတယ်တောင်ကြရေတွေကြလာဆိုတော့ဟိုလေကြီးရသူကြီးရသားတွေကတင်းမပြောင်းသူကောင်ဟိုနေမဖြစ်ဘူးလေဒါမြေမြေဒေသအရာသွားတော့မယ်ဆိုတော့ရောက်ရအရာကိုကိုယ့်ရဲ့ propose ရှောက်ဖို့ကိုမမေ့နိုင်အောင်မထက်ခါကိအဲ့ဒီဟိုဒီကိုအမအသားပေါ့ချီပြူနဲ့လက်ကိုဝါကောင်လာရောက်တန်းကကိုယ့်ရဲ့ဟိုလေအထိတ်မှကိုယ့်ရဲ့အမျိုးသားရေးလက္ခဏာကိုဖော်ပြတဲ့အနေနဲ့ရောက်ရအရာလူကြောင်ရဲ့လက်ပေါ်မှာကြည်လိုက်ရင်ချီပြူနဲ့ပတ်ထားတယ်ဆိုရင်အဲ့ဒါဒီလူကတို့ပြင်အမျိုးသားထဲကအမျိုးအနွယ်ထဲကပဲဆိုတဲ့အစနေတော့ဒါပေါ်လွန်ထားတာဖြစ်တယ်အဲ့ဒါကြောင့်မို့ဒီသင်္ကေတကိုဘာဖြစ်ဖော်ဆိုခုနဒုက္ခဆင်းရဲရတာကအရှိကထွက်တဲ့လူတတော့နောက်ကထွက်မဲ့လူတစုဟိုရင်းအရရထွက်လာပြီးတော့ဘယ်နေရာဘယ်ကိုပြန်ဆုံကြမလဲမဆုံသည့်တိုင်အောင်ရောက်ရအရာကိုလူမျိုးမျိုးရတလေကိုရအမျိုးသားရေးလက္ခဏာကိုစောင့်တော့ထိမ့်သိမ့်တိုင်းပေါ့ဝါကောင်လက်ရက်တန်းရောက်တန်းအဲ့ဒီလက်ချီပြုဖွဲ့မင်္ဂလာပွဲကိုကျင်းပခြင်းဖြစ်ပါတယ်ဒါဝါကောင်လက်30ရက်ပါရက်တန်းလုံးလို့ရတယ်နောက်အလားလည်းရလက်ပြလက်ကွယ်မှာဆိုရင်လည်းလုံးလို့ရတယ်အေးဝါကောင်လက်မဟုတ်တော့ဘူးဆိုရင်တော့လုံးလို့မလုံးတော့ဘူးသမထတာကလာခေါက်ဖန်လာခေါက်ကန်ကျူအဲ့နော်ဝါကောင်စီပြဖက်မင်္ဂလာပွဲတော့အမျိုးသားရေးလက္ခဏာကိုသတ်မှတ်ထားတယ်ဝါကောင်ခဲကျူကျင်းလာဆိုတော့ဗောလက်ချီပွဲอ่ะရိုးရလက်ချီပွဲကျွန်တော်တို့ရိုးရလက်ချီပွဲလေဘယ်တော့ဒီရိုးကြီးလဲကျွန်တော်တို့ရိုးရအဲ့ဒီလိုမျိုးပဲဗောကရင်လူမျိုးတွေရဲ့ရိုးရဓလေ့ဒီတင်းပါဝါကောင်လချီပြူပွဲမင်္ဂလာပွဲလေတခုအပါဝင်ပါငယ်သားတွေအားလုံးပေါင်းပြီးတော့လုတ်တဲ့လက်ချီပွဲမို့နောက်ပြီးတော့ကရင်တွေပို့ပြီးတော့စီစီစူးစီညင်ညွတ်တာကိုပေါ်ပြတဲ့ပွဲလို့လည်းကျွန်တော်တို့ဒါဟိုကျွန်တော်တို့နင်းနေဟိုပေါ်ပြချင်တယ်ပေါ့နော်ရှင်ဘူဘွားရီရဲ့အစိုးရဝါကောင်လဟာမကောင်းဆိုးဝါးရီပျော်မြူးတဲ့လပေါများတဲ့လဖြစ်တယ်လို့ဆိုပါတယ်မကောင်းတဲ့ဝိညာဉ်လိပ်ပြာတွေဟာလူတွေရဲ့ဝိညာဉ်လိပ်ပြာတွေတဲ့ဥကတ်လာတတ်တယ်လို့အယုံကြည်ရှိခဲ့ကြပါတယ်ဒီလိုမကောင်းဆိုးဝါးလိပ်ပြာတွေပူကတ်လာမှစိုးတဲ့အတွက်တန်ရှင်းတဲ့လိပ်ပြာခေါ်ပြီးချီပြူနဲ့တုံနှောင်ချုံနှောင်နဲ့အလေကနေဝါကောင်လာချီပြူပွဲလက်ချီပွဲဆိုတာဖြစ်လာရတာပါပဲ။ဟောဝိဉာဏလာမြတ်ကဝေဩကောလာကောင်းခံသူတပုဝေပုံလေးဆောင်လောက်တဲ့လောက်ကဝေထံဩလပုဝေထံဩလပုဝေထံဩလလူဝေထံဩလလာ
เวทันตังอ้อมบุญบุญพ่อเวทันตังอ้อมติดตะขอเวทันตังอ้อมมาชิมมาจ้าน้องร้องไล่เหนื่อยน้องร้องไล่เหนื่อยจ้ามองไล่เหนื่อยโอ้ว่าลูกไทยว่าลูกไทยว่าไปกองไทยลูกลาเวทัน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 เวลาลำเวลาเวอโกโก้ลาดีลาพูลาลีลาพูลโมลาพูลาพาลาพี่ลาพู เวทันละเคยฟ้องเวทันละพอละเพียเพลงชักคลานเมลีน้องร้องไล่เมลีน้องร้องไล่เมลีโอวันลูกไทยโอวันนี่ไทยเวทันแตงร้องมาติดละของเวทันแตงร้องมาบุ้งบุ้งพ่อเวทันแข็งนับพุ่นนาลีโอ้โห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 โอ้โ
ဝိမေယလာမေယရက်ခံလာပါဝိမေယလာမေယရက်ခံလာပါကရင်လူမျိုးတွေဟာအခုအရက်ဒေတာကိုပြောင်းရွှေ့မလာခင်မွန်ဂိုလီးယားကုန်းမြစ်မှာနေချိန်ကလေးကခြေပြူဖွဲ့ပွဲတော်ကိုနှစ်စဉ်ဆင်နွှဲခဲ့ကြဒါလို့ဆိုပါတယ်ထုံနှန်းဆင်လာရသိရတဲ့အခါကျတော့ကျွန်တော်တို့ရဲ့မွန်ဂိုလီးယားနဲ့တက်ဆင်လာပြီးတော့ကျွန်တော်ကရင်လူမျိုးတွေကတရုတ်သက်ကန်တရားမှာရောက်ရှိတဲ့အခါကျတော့မကောင်းဆိုးတွေကကျွန်တော်တို့ကရင်လူမျိုးတွေကိုနော်မကြာတဦးတယောက်နဲ့ခေါ်သွားတဲ့အခါကျတော့အဲ့ဒီအချိန်မှာကျွန်တော်တို့ရဲ့စစ်ခေါင်းဆောင်ဖုထုံမဲပါနဲ့အမှတ်သားတစ်ခုဖြစ်အောင်ကျွန်တော်တို့အဲ့ဒီကနေဆက်ပြီးတော့ဖုထုံမဲပါချီပြူချင်းနေနေနဲ့အမှတ်သားတစ်ခုနဲ့သူကလက်ချီပွဲဒီလိုဝါကောင်လာမှာမကောင်းဆိုးဝါးတွေများတဲ့အခါကျတော့သူကအမှတ်သားတစ်ခုနဲ့ဟိုကျွန်တော်တို့ရဲ့ကရင်လူမျိုးတွေကိုအမှတ်သားလို့ရအောင်သူကချီပေးနေပါတယ်မွန်ဂိုလီးယားကနေအဆင့်ဆင့်လက်ရှိကရင်ဒေသအရောက်ပြောင်းရွှေ့လာကြပြီးဒေသအရက်မျိုးမျိုးမှာနေထိုင်ခဲ့ကြတဲ့အခါမိဘဘိုးဘွားတွေနဲ့ဝေးကွာလာတဲ့အတွက်မိဘဘိုးဘွားတွေနဲ့သားသမီးမြင့်မြတ်တွေကွဲပြားပျောက်ကွယ်သွားကြမှစိုးရိမ်ပြီးတစ်နှစ်တစ်ခါဝါကောင်လမှာပြန်ဆုံရတဲ့ပွဲလေဖြစ်ပါတယ်လက်ပြခေါ်တယ်ဆိုတာကတီထွက်ခွာသွားတော့မဲ့ကိုယ့်ရဲ့မြို့နယ်စုတွေကရောက်ရရဝါကောင်လာရောက်လာပြီဆိုရင်တူလာကတကတကတအော်လေးစီကတအော်လေးစကတအော်လေးဖိကတအော်လေးဖုအဲ့ဒါကိုတခြားလူမျိုးဘာသာတခြားတွေရောရောနှောင်းပြီးတော့မရောက်သွားဖို့လက်တိုင်းတာပြန်လဲပြော့တာလဲတတိပေးပြီးတော့တူဝိလာလက်ပြာကိုပြန်ခေါ်ယူထားတာသွားပြော့လက်ပြာမှန်းသွားပြော့တခြားဟိုရင်းနဲ့ဘာနဲ့လိုက်ပြီးတော့သွားမှဆိုလို့အဲ့ဒီလက်ပြာကိုခေါ်ခြင်းအဖြစ်နာအမတ်တရားအနေနဲ့ကခုနချီပြူဖွဲ့ဒါဟိုပါအထိမဝါကောင်လာရောက်တိုင်းလက်ပြခေါ်တယ်ဒါဝိလာကိုခေါ်တယ်လက်ပြခေါ်ပြီးတော့နောက်လက်မှလည်းချီပြူနဲ့ချီထားတယ်လက်တွေးလိုက်ရင်ဒီလူကဝါကောင်လာတော့လက်တမချီပြူနဲ့ပတ်တိုင်တာကင်းမျိုးနဲ့ဆုထရပဲဆိုတာသိရမယ်အေးမပတ်တဲ့လူကတော့ဒါလာကပဲပေါ့လက်ပြမလာတော့ဘူးဒီလူသွားလိုက်ပြီကျွန်တော်တို့အနေနဲ့ကျွန်တော်တို့ကင်းမျိုးသားအနေနဲ့တော့ဒီရိုးရရကိုတော့မပြတ်မပွက်အောင်ပေါ့နော်နေ့စဉ်နေ့တိုင်းပေါ့နော်ထိုင်သိပ်ပြီးတော့ဆောက်ဆောက်ပေးအောင်ပေါ့လာမဲ့နောက်လာနောက်သားတွေလည်းရိုးရမပြတ်အောင်ပေါ့နော်ကိုကတော့မှကိုလူကြီးပိုင်းအနေနဲ့ပေါ့နော်ဟိုဘယ်လိုပြောမလဲဆိုစင်ခလေးတွေပေါ့နော်မပြတ်မပြတ်အောင်ပေါ့နော်ကိုကတော့တောင်းပေါ့ဆောင်ပြီးတော့တောက်ပေါ်ယူပြီးတော့မှလောက်ပေးရတော့ကိုလူကြီးပိုင်းအနေနဲ့ပေါ့နော်ရိုးရအနေနဲ့ပေါ့ဘယင်းလေးဟာရေကြီးအားမျက်နှာရသွားလာတဲ့အခါအုတ်စုခွဲတွေမိုးထစ်အမိဘက်ပါတီအဖပဲအုတ်စုနှစုဖြစ်လာခဲ့ရတယ်လို့ဆိုပါတယ်ဒီလိုမကွဲခင်ကတည်းကလက်ကောက်ဝတ်တွေမှာချီဖွဲ့နှောင်ပေးပြီးအမှတ်တညာလုတ်ခဲ့ကြတာလို့အယုံကြည်ရှိခဲ့ကြတာပါအဲ့တော့ကျွန်တော်တို့ပြည်ဝမင်္ဂလာဘဲမှာပဒါမမင်္ဂလာနဲ့ဒီလိုလက်ကောက်ကိုကျွန်တော်တို့ပြည်ဝမင်္ဂလာလို့ခေါ်ပါတယ်အဲ့ဒါ
ကရင်လက်ချီတပွဲကကင်တွဲတော့တော်တော်ရေးကြည့်တာပေါ့နော်ကရင်ရိုးရအတွက်လည်းမပားပြအောင်ပေါ့ကရင်နေဟာဂူဘီကန္နာယကိုဖျက်တမ်းပြောင်းရွှေ့တဲ့အခါတူဦးနဲ့တူဦးပြန်မှတ်မိဖို့လက်ကောက်ဝက်မှာချီပြူဖွဲ့နှောင်ပြီးခဲ့ကြတယ်လို့လည်းဆိုကြပါတယ်အဲ့ဒီဥစ္စာဆလာမယ်ဆိုရင်ဟိုးကျွန်တော်တို့တစ်ချင်မရကျွန်တော်တို့ဂွန်ဘီတက်ကန္နာယကိုကျွန်တော်တို့ကရင်ကရှင်တရုတ်အဲ့တန်တောင်းပြီးသွားနေရတဲ့ဟိုတဲ့လူမျိုးတစ်မျိုးဖြစ်တော့ကျွန်တော်တို့နေထိုင်တဲ့သူ့ရဲ့ပဲနော်တရုတ်ပြည်အစ်စ်အနောက်မြောက်ဆိုပြေသားစားနဲ့ဝင်အနောက်မှာဒါသူရဲပဲဆိုတဲ့အရာမှာရှိတဲ့ကိရင်မိသားစုတွေဟာငုံတိုင်းတဲ့ကြပါတဲ့ကြအခြေအနေနေလို့မကောင်းတော့ဘူးဆိုတော့ကဲကျွန်တော်တို့ရဲ့ကိရင်မိသားစုတွေကကျွန်တော်တို့ဒီမှာဆက်နေလို့ဖြစ်တော့ဘူးကျွန်တော်တို့တနေတရရောက်ရရဆိုသွားကြတော့မယ်အဲ့ဒီသွားတဲ့အခါမှာကိုယ့်ရဲ့ကိရင်ဘလောက်ပဲဒုက္ခရရဘလောက်ပဲဆင်းဆင်းကိရင်ရဲ့ကုန်တိတ်ခကိရင်သွေးကိုမမေ့ဖို့အဲ့ဒါကိုဟိုလှုပ်ထားပြီးတော့လက်ကိုချီပြူနဲ့ချီပေးလိုက်တယ်လက်တဝါကောင်လာရောက်တန်းလာအဲထုံနဲ့လာခါဖော်လာခါဖော်နော်လက်ထုံလက်ချအလောင်းချွတ်ချွတ်မသိအဲထုံလကအော်ဖလုံလကနော်လနီယိုအကျွလို့ခိုင်သားပဲလူလူဝါဘူးအဲ့ဒါတို့သွေးတို့စားပဲဒါတို့ကရင်ပဲဆိုတာတို့သိသွားတော့အဲ့ဒါအမတ်တရားအနေနဲ့နော်အမျိုးသားရေးလက္ခဏာအနေနဲ့ဒါဖွဲ့စုထားပေးတဲ့ဒါဟိုအမျိုးသားရေးလက္ခဏာပဲတို့အဲ့ဒါဟိုဒီပေါ့ဖိုးကဒီဆူလေးပါတယ်အဲ့ဒါဘာသာတရားနဲ့လုံးဝမဆိုင်ဘူးเนาะကရင်လူမျိုးတွေပဲဆိုင်တယ်เนาะလက်ချီပွဲဟာကရင်ဆိုတဲ့စိတ်ထားဖြူစင်တဲ့လူမျိုးဖြစ်တာနဲ့အညီကံကောင်းအကြောင်းလှစေဖို့မိဘဘိုးဘွားတွေကမေတ္တာပို့သဆူတောင်းပတနာပေးကြတဲ့ပွဲလဲဖြစ်တာပါကရင်ချီပြူပွဲမင်္ဂလာပွဲတော်ကိုဘွားကောင်လာတန်းတရက်ကနေဘွားကောင်လာပြည့်15ရက်နေ့အထိကျင်းပကြမြဲဖြစ်ပါတယ်ခင်ဗျာကျင်းလာဆိုတော့ဗောလက်ချီပွဲอ่ะရိုးရလက်ချီပွဲကျွန်တော်တို့ရိုးရလက်ချီပွဲလေဘယ်လိုဒီရိုးကြီးလဲကျွန်တော်တို့ရိုးရအဲ့ဒီလိုမျိုးပဲဗော